Jini Nadana Roni Natao Nga Ya Nga Zen Nakuni Renjo La Zen Naye Natao Shikuni Selavai Tayeni Nya Jidu Roshin Ega Mahabandita Mogo Siyaro Vyaji I Tiya Thana Yangondai Mobi Myo Myo Mati Yagwe อนาจองจีจองได้ต่อด้วยไหนอนาจองจีจองได้จองได้เสียรอพระญาติเนี่ยตะกว่าหมอบีမျိုးเนี่ยก็สกันด้วยตระนตรงนิถะอินทรหมู่จะกงก็พระญาติหมู่ศีดอบังการอเส้นตุญญะอบ้องดูอาอุเทปันสินเลยမျိုးมีမျိုးพระลูกจีเมียอะอมุทะ ၍ မြို့မတေရွက်မြေမာကလူငယ်အဖွဲ့နေတကွာမော်ဘီမြို့နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအနောက်ကျောင်းကြီးကျောင်းတိုက်ဦးစီးဗရဏနာယကဆရာတော်ကြီးဗရဏဒေသနိယဤဝါတော်50ပြည့်အထိမ့်မှအထူးဓမ္မသဘင်ပထမညနိုင်တရားတော်နာကျွမ်းရောက်တော်မူလာကြကုန်သော ယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤကြမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ်းအောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဦးစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉာဏ်တော်မြတ်ဖြင့်ကိုယ်တော်တိုင်အကျွမ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အား သစ္စာယေအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောတမန်တရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2552နှစ်တိုင်အတော်ရှိတည်တံ့ခိုင်မြဲအောင် အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာဦးဇင်းအား
Idhissa liva miyadeya dorugu Kurangle naja dishi naiyao Yogi baunduro gaundu ale Yakhu gedu tapambyan le hobyo nyonja piyata naiyao Nibbe lambya Dantin soma bido mugejado Pawadabadu Kwelo andisa yaudwa javi pshito Muitapha gen jesu shenne Muitami gen jesu shenjiru yi gong jesu Siyata gen pshito muto Jesu roshin ega mahapandita Mogo siyata bhyaji yi Tila gong tamadhi gong penya gong doa Puzo do apjen lagao Jesu sato apjen lagao Uzi miyamaudu yanitiyan na joyao laja do Tantara i sui do miu do abangdu a Jesu sato anine hoja do ama apjibare Alundo turaka abangdu le Mimiru ye Mami maliyo mabo sado dali Masyo do zwe lung lagu Lagai thabiro Tadana roji ne tui gai ma Lupse ju na au Chuta java lupse uzwa Liza zwa ne Taito ma no Ke alo Dini po li Tiyama hoge nene li Now, Johnny, John, Uzi, Barana, Naga, Sarah, Biaji, E. Waronga, Ze, Bimya, Puzo, Way, Sro, then Sazaji. Waguga, Uzi, and the Lamaga. No? Uzi, and the Lizard, and the Bashiba did. Error. Sarabhyaji yadila gong, tamari gong, pinya gong negu. Udhinu nene, chinyu ya wale, liza ya wale, no? Ero, akulo puzo gwe, akwe pitanara mure, sarabhyaji gule, udhinu nene. Lese bhyate ima mo bido, jesu ten zwane be. Shekho garo ge bhabi. Akulo deya hoja kwe pitanara mure, atole. Amiyaji uzenu Wanle thare Gongle yu E uzenu dukare kamari gama Dini abali chimle Ho Ngaruma Tato si shimya chiri Pumyo gwen Sika kogwe gwen Puzo gwen li Miyaja ula Edo lo kwen lani Bajau ya เอ้ยเอ้ยอะไรอะไรรู้จักนะเนาะอะคุเชิงดีตาดนาบักกาลาลาตาดนาด้วยกาลาตาดนาด้วยสุรากะบ่าวเบี้ยวละพยายามเย่สมารีเนาะมะเควดีมะเบี้ยวตีเดอเชิงกูบ่าเลยตาดนาด้วยดิรู้ต้องน่ะเนาะเออพวกอุเซนโนตรองโนตาดนาดี พยายามส่งมาดิกวยเปี่ยวไปล่ะเออเออแล้วอารมณ์อธิไดมั้ยพระญาติเนี่ยส่งมาดิชื่อนี่ได้ด้วยทีนี้อคุโลตัตโตชื่อเอเชียญาติดิกูงารุมาผู่เหมียวกวินสีกะโกกวยกวินปูโซกวินโหยาเนามะลวยอู้เนาะเอ๊ะนามะลวยอู้สรว่าตัตตังก็ส่งนี่ได้เคสรว่าวารองค์90ตัวตุ้มเองล่ะวารองค์90ทาลูกอะ 90 ดาวมาตีจาบ่มันไม่ดีเอ๊ะนี่เตมาลูลูมันไม่ยังเตมาลูลูน่ะกระโจมมายงกันเนี่ยดีละเนี่ยเน้ล่ะเนาะอัตถะเนี่ยบ่ผิดล่ะโตล่ะจิรอุเซนโนตะคู่ตริทาโกกองอะคู่โลชิงกะกวนโกกวนปูโจกวนยะไคกะลีมาเทตาธนารอจี้เยเจซูโกงารุตรุยต้งเปลี่ยนเจซู มาสั่นไล่ไหนมูโซยิงหึต้องเปลี่ยนเจซูมาสั่นไล่ไหนมูโซยิงโดแท้ไม่แม้เดลูไม่ใช่หรอกดาเล่มมาถ่าบ่
ကိုယ်ကျေးဇူးတော်နဲ့ကျေးဇူးဆက်ခွင့်ဆရာတော်ဘုရားကြီးဝါတော်50ပြည့်အထိမ့်မှဖြစ်တို့ပူဇော်ခွင့်နေရကြပြီဟုတ်ပြီနော်ပူဇော်ခွင့်ရတော့ဆရာတော်ဘုရားကြီးတန်သွားပြီးတော့သင်္ကန်းတွေကဆွန်းတွေကဟာလာကြောင်းကြီးတွေစောက်ပြီးငါဝါတော်50ပြည့်အထိမ့်မှဘာလို့ညာလို့ဆိုယုံနဲ့ဒါသနာတော်ရဲ့ကျေးဇူးဆရာတော်ကျေးဇူးကိုဆက်ရရောက်ပြီလားဘာဖြစ်လို့လုံးဝရောက်မှာ ဟောမယ်နေရာကတော့ဆောင်ဖို့ရှောင်ဖို့ဘုရားဟောထားတာလေးတွေကိုဟောမှာပါပဲဒါပေမဲ့ရှေ့ပိုင်းမှာဥစဉ်နည်းနည်းလေးသတိပေးစရာလေးပေါ့ဒီနေ့မြန်မာတိုင်းနိုင်ငံလုံးသွားကြည့်လိုက်ရင်မြို့တိုင်းမြို့တိုင်းမှာရွှေရောင်စည်တီကြီးတွေနဲ့ရွှေရောင်ဝင်းပြောင်နေတဲ့ကျောင်းတော်ကြီးတွေတော့ အလျံပဲပါပဲဟမ်အဲ့တော့ဘုရားရိပ်တရားရိပ်ဆိုတာလဲအမတန်းမှအေးမြပါတယ်ဘယ်လိုအေးလဲဆိုတော့ဇေဒီကြီးရင်အေးဟမ်ဘုရားအရိပ်ဘုရားအရိပ်တရားရိပ်ကဘာဖြစ်လဲအေးတယ်ဘယ်လိုအေးတာဇေဒီကြီးလို့အေးတာဟမ်အဲ့တော့ဇေဒီကြီးတွေကရွှေရောင်လွှမ်းနေတော့ ဇေဒီနာကတ်နေတဲ့တို့လဲရွှေရောင်တော့လွှမ်းနေတာပေါ့ရွှေပမာတို့ရဲ့ဟမ်ရှင်းသလားအေးရွှေရောင်လွှမ်းတဲ့ဇေဒီနာကတ်လို့မိမိအယောင်ရွှေရောင်ပြောင်းလာတာသည်မိမိရဲ့ပင်ကိုယ်ပဂရိရွှေရောင်လားရွှေပင်နားလို့ရွှေကြီးဖြစ်တာလားရွှေပင်နားလို့ရွှေကြီးဖြစ်တာအဲ့တော့ပဂရိရွှေနဲ့ ရွှေပင်နားတဲ့ရွှေကြီးနဲ့ဘုရားတန်ဖိုးရှိတယ်။တကယ်ရှိရတာရွှေပါတယ်။ဒါကြောင့်တရားကောင်းစဉ်ပဂရိရွှေ။ဟမ်။ဟောတရားကောင်းစဉ်လာဆောင်တဲ့လူရှိတယ်။စောစောသိပြန်ရအောင်လို့တို့ပြောပေးတာနော်။တရားကောင်းစဉ်ပါလဲဆိုရင်ပဂရိရွှေဒီနေ့ဟောမှာအဲ့ဒါ။နော်။နမူနာလေးဥစဉ်ပြောမယ်။တကယ်ဟောကျင်တာကဆောင်းရံဆောင်းရံတရားကိုဟောမှာ။ ဒါပေမဲ့ဘဂရိရွှေဆိုတာကောင်းစဉ်တရားအရေးကြီးလို့ဘုရားရှင်ကိုရောင်မြတ်ကြီးဟောထားတဲ့အဆုံးအမလေးဒါလေးကတူတူလေးဥစဉ်ပြောပြဘုရားရှင်ကိုရောင်မြတ်ကြီးနဲ့ရှင်သာရိပုတ္တရာတို့ဘဝတစ်ခုမှာရွှေရောင်ဟင်းသာညီနောင်ဖြစ်ကြရွှေဟင်းသာညီနောင်ပေါ့ဗာလဲရွှေဟင်းသာညီနောင်ညီနောင်နှစ်ပါးလုံးဟာခန္ဓာကိုယ်ကလည်းရွှေ အတောင်ပံလေးကလည်းရွှေနှုတ်သီးကလည်းရွှေမျက်လုံးလေးကပြဏပရမယာယောင်ကဲ့သို့ဏီသွေးပြီးတော့အမတန်လှတဲ့ရွှေဟင်းသားလေးဟုတ်ပြီနော်အဲ့တော့အဲ့ဒီရွှေဟင်းသားနှာခေါင်ကလှဲ့လေကျဆိုင်ရင်းနဲ့အစာရှာသွားကြရင်းနဲ့ဟိမဝန္တာတော်တဲ့ကတခုသောရွှေရောင်လွှမ်းနေတဲ့ရွှေတောင်ကြီး အေးမနာတော်လည်းသွားရှာမလေးကြနေဘူးနော်အဲ့ဒီခေတ်ကအခုမရှိတော့ဘူးအဲ့တော့တောင်ကြီးကွာပါလေရွှေတောင်ဆိုတော့အဲ့ဒီရွှေတောင်သားကိုရောက်သွားခဲ့တဲ့ကြားတွေရောက်သွားတော့လဲရွှေကြားဟမ်တောင်သားကြားကတ်သွားရင်ရွှေကြီးကတ်သွားတော့ရွှေကြီးဟုတ်ကဲ့သမင်ကတ်သွားရင်ရွှေကြီးဟမ်ကြီးကပြန်ပြီးဝင်သွားတော့ရွှေကြီးဖြစ်သွားတယ် တောင်ကြီးကွာပါရောက်ရွှေရောင်အဲ့တော့ရွှေတောင်ကြီးနားမှာကတ်လိုက်တဲ့တတ္တဝါတိုင်းသည်ရွှေရောင်ဟဲ့ရွှေရောင်လွှမ်းသွားတယ်ဒါပေမဲ့တောင်အရေးနဲ့ကင်းရင်တော့ဟဲ့ရွှေရောင်ရောက်သွားတယ်အဲ့ဒီမှာဟင်းသာညီတောင်ကပြန်လာကြရင်းနဲ့ညီလုတ်တဲ့ရွှေရှင်သာရိပုတ္တရာအလောင်းအကိုလုတ်တာကဖရာအလောင်းရွှေတောင်နားရောက်သွားတော့ ကြားကြည့်လိုက်တော့လေရွှေကြားကြီးရှင်သိကြည့်တော့လေရွှေရှင်သိကွာသမင်လေးတွေကြည့်တော့လေရွှေသမင်နွားတွေကြည့်တော့ရွှေနွားဟမ်ဘာကောင်ကြည့်လိုက်ကြည့်လိုက်ဘာအယောင်ဖြစ်လဲရွှေအယောင်ဖြစ်နေတော့ညီလုံးတဲ့ရှင်သာရိပုတ္တရာအလောင်းကဟာအကိုကြီးတို့အမျိုးတူတွေတွေ့ပြီဘာလဲလေ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဖျားရှင်ဟင်းသားကြီးကညီလေးလာတို့အကဲခတ်ကြည့်လိုက်တယ်ဖျားဆိုတော့မမျက်လုံးနဲ့ကြည့်အေးအဲ့ဒါလေးပြောပါဖျားရှင်ကိုတော့မြတ်ကြီးဟာဒီပင်ကရာဖျားရှင်ရဲ့ခြေတော်ရင်းမှာဝတ်ဆင်းပြီးတော့ဗျာဒိတ်တော်ရလိုက်ကြတဲ့အခါရင်ပါရမီတွေဖြည့်လာအဲ့တော့ဗျာဒိတ်တော်ရပြီဆိုတော့နိယတမြဲမြံသောဖျားအလောက်လျံဖြစ်သွားပြီဖြစ်တဲ့အတွက် တလေးဆံဘဝရောက်နေလေသူပါရမီဖြည့်နေတဲ့ဘဝသူမမေ့ဘူးရှင်တော့အဲ့တော့အစဉ်အဆက်ဖြည့်လာရတာဖြစ်တဲ့အတွက်အဓိကကလည်တို့ဖရာကပညာဓိကဖရာဘာဖရာလဲပညာဓိကဖရာအဲ့တော့ခုလဲတော်တော်ကောင်းတို့အသိပညာအတတ်ပညာတွေလေ့လာစီးပူးခြင်းမလုပ်ရဘူးလားမလုပ်ပါဘူးအင်းရဟန်းများကလည်းရဟန်းများအလျောက် ပညာတွေစီးပူးနေတယ်ပညာစီးပူးတာဘာလို့ခုတ်အန်တဲနေသေးတယ်နော်အန်တဲနေသေးတယ်ရေရေရင့်ရင့်ပြက်ပြက်သားသားဒီ definition ကိုလို့ပြောလိုက်ပြောနိုင်မှဖြစ်မှာပညာဘာလို့ဖွင့်လဲလို့မေးရင်ပညာသင်တယ်ဆိုတာပညာရှာတယ်ဆိုတာအကောင်အဆို อาจารย์อโจอม้าอมันโกเวบันป้ายช้าနိုင်ဘူးမှတ်ထားရှင်းတယ်နော်ရှင်းပါဘူးဘယ်လက်မှာကြည့်တယ်ကိုင်ပြီးဘာမှမသိတဲ့ကောင်တွေမဖြစ်စေနဲ့အကောင်မှလည်းမသိဆုံးမှလည်းမသိအကောင်ဆုံးမှမသိရင်ဒါပညာတတ်လားပညာမဲ့လားပညာမဲ့ပါဘူးအမားမှမသိရင်ပညာတတ်လားပညာမဲ့လားပညာမဲ့ပါဘူးရွှေပင်သားလို့ရွှေကြီးဖြစ်နေကြတာပါရှင်းလား เออမျိုးသွားကြည့်လိုက်ကြည့်လိုက်ရွှေစည်ကြီးတွေရောဟိမ့်လို့မျိုးတွေကြည့်ရင်သခိုးတော့ကြဘိုးကြီးပဲကျင်းနေသလားဒါသာသနာထုံးကားနေတာလားသာသနာကွယ်တော့မှာနှာခေါင်းလေးကြံတော့လားဟမ်ဒီနေ့ပဲဖုန်ကြီးမှတရားမဟောရဆိုရင်ကွယ်ပြီဒါလည်းဖြစ်မလားဦးမပြောနိုင်ဘူးရှင်းလား ตบบ่ป่าวดล่ะป่าวบ่ลงไม่จันเนี่ยอะกูอะกูပြောတယ်အကိုရွှေဟင်းသာပြောတာလေးနားထောင်ကြည့်ညီလေးဒီနေရာကငါတို့မြန်မြန်ခွာကြစို့ဟာကိုဘာဖြစ်လို့လဲမျိုးတွေတွေ့နေတာအဲ့ဒါအမျိုးမဟုတ်ဘူးကွာလာငါပြောမယ်မြန်မြန်ခွာခေါမှာတွေ့လာမင်းတောင်ကြီးရွှေရောင်တောင်ကြီးဟာတွေ့တယ်အကိုအဲ့ဒီရွှေတောင်အယောင်ကြောင့်ဒီကောင်တွေဘာဖြစ်နေလား ရွှေရောင်ဖြစ်နေတာတဲ့အဲ့ဒီလိုအုတ်ရောရောကြောက်ရောရောတွေမှာကိုယ်တန်ဖို့မသိတဲ့အရာတန်ဖို့မရှိတဲ့အရာမှာငါတို့မနေရဘူးကျင်းနဲ့သလားကျင်းပါဘူးသဘောကပေါက်သလားပေါက်ပါဘူးအေးအေးသာသနာဟာခင်ဗျားတို့နိုင်ငံကမကြခင်ရွှေလိမ့်မယ်နော်ပေါက်ပါဘူးရွှေရောင်သာပြောင်းနေတာကွာရွှေရောင်အကျင့်ရှိတဲ့ပဂရိရွှေတွေမရှိဘူး จีนัดล่ะจีนัดครับบาลุจักมั้ยหึบาลุจักมั้ยเลยบกรีชวยผิดอ๋อตะหลอดลีเดตะเป่ดิไม่รู้จริงปั้นน่ะก้องอี้เปลี่ยนเลยอกอมเมียนมาไจ้ตาอฉิ่งไม่ใช่หรอกครับเราโทมมันเลยจ้ะเนี่ยไอ้มันเลยจ้ะเนี่ยชวยบมารุเนี่ยเชื่อล่ะ ခင်ဗျားတို့ကငှိုက်မြေတွေ့ဝင်နေတာတော့ကိုမပြီးနိုင်ဘူးသူမင်္ဂလာအရေးပြရင်အကောင်မြင်မှကြိုက်တယ်မှန်ပါဗျာဟင်ဘာဖြစ်အောင်လုပ်ရမလဲဘဂရိရွှေငါတို့နှလုံးသားထဲမှာရွှေရောင်နှလုံးသားနဲ့ရွှေရောင်အကျင့်ပိုင်ရှင်နေဖြစ်ရမလားလူမျိုးတစ်မျိုးရဲ့အဆင့်တန်းကိုဘာနဲ့တိုင်းကိုကျင့်တရားနဲ့တိုင်းနေအဲ့ဒါဗုဒ္ဓအဆုံးမပါအမပေါ်မှာဘယ်လောက်လိုက်နာတယ်ကျင့်သုံးတယ်ရွှေရောင်စိ
ตบผาล่ะมันน่ะสุบตองว่ามณีตาเนี่ยดีปีจี้เด้มาตาธนาล้วนเนี่ยหลุบิ้วอ่ะชิดเสียก่อนชวยเป็นน้าลูกชวยเจ็บผิดน่ะบ่มากงอยู่เตียไม่ชิวชินน่ะเนาะชินน่ะชวยยองอย่างยောက်ลูกชวยผิดน่ะกงอยู่มณีเนี่ยเม้งเป็งโกชวยหมอกู ရှင်းလားရှင်းပါပြီအေးဒီနေ့သာသနာတော်ကြီးရဲ့အခြေအနေဟာအဲ့ဒီတိုင်းပါနော်အဲ့တော့ရွှေရောင်တွေလွမ်းနေယုံနဲ့ရွှေပင်တွေဖြစ်နေကြတယ်လို့တော့မအောင်မေးလိုက်ကြပါနဲ့ဘဂရိရွှေဖြစ်ဖို့ကျင့်ရပါလိမ့်မယ်နော်တသံတရားလုံးမှာအဲ့ဒီလိုငါတို့ကျင့်ရမှန်းလည်းမသိကြံရမှန်းလည်းမသိတော့အမှန်တွေလောက်ခဲ့ကြလားအမှားတွေလောက်ခဲ့ကြလားမှန်ပါပြီ တသံတရားလုံးမှာခဲ့တာမှန်ပါဗျာဟာဘုန်းကြီးလွန်လိုက်လားအမှန်နဲ့ဘဝတော့ပါအောင်မှာမှာဟာမှန်ရင်နိဗ္ဗာန်ရောက်ကုန်ပြီမမှန်လို့အခုချိန်ထိတွေ့နေရတယ်ဟင်ရှင်းလားဒါပေမဲ့ခင်ဗျားတို့တသံတရားလုံးမှန်ခဲ့ကြလားမှန်ခဲ့ကြလားမှန်ပါဗျာမှားခဲ့လို့ပေါ့ဒီမှာဒုက္ခသစ္စာလက်သက်ကြီးနဲ့တွေ့နေလားဒုက္ခခင်ဗျားတို့မှားခဲ့သလားဆိုမဟုတ်ပလင်ဘဝကိုတော့ကြီးလက်မှားတော့မယ်ဟင်ဒီ
ခန္ဓာပါတယ်ဒါပြန်ဘုံကြီးခန္ဓာပါသစ္စာခန္ဓာပါခန္ဓာမှန်လို့ရထားတာလားမှားလို့ရထားတာလားမှန်ပါဘုရားအမအကောင်ကပေါ်နေပြီဘာမှဖုံးလို့မရဖိလို့မရကျင်တတ်သလားမှန်ပါခန္ဓာမှန်ရင်ဘာသစ္စာမှန်ပါအဲ့တော့ခန္ဓာရထားတဲ့ပုဂ္ဂိုလ်တိုင်းဘာလို့ထားတယ်မှားထားတာအောင်မလေးဟဲ့တော့ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းဘာဖြစ်ထားသလိုအဲ့ဒါအဲ့ဒါမာထရဝိဇာပစ္စယာအဲသင်္ခါရအခုဒီအစွမ်းကထက်နေတော့ဝိဇာကတရားနာနေရင်ကုန်ခုထုံပေပေဖြစ်ဟင်ဝိဇာပစ္စယာသင်္ခါရဆိုတော့ရလာမယ်သင်္ခါရပစ္စယာဝိညာဏပရိသေဝိညာဉ်မနေခဲ့ရဘူးလားဘာသစ္စာဝိညာဏပစ္စယာနာမရူပနာမရူပပစ္စယာသလယနာပစ္စယာဖာသပစ္စယာไอ้มะจาวู้ดิเรลูกอ่ะไม่ตาหน้าท่องงารอด่าตีเอาเหมือนโหลมัดดาชิ้นเฉิงไม่เอาเนาะดาวโหลอะลุตะคู่ล่ออ่ะอาเยจี้ได้กี้ปอยย้อมเหมือนซื่อแล้วอเชกันมาไม่ตีได้เรลูกนี่ย้อมรู้เพิ่นมะล่ะไม่รู้ผู้เอออเชกันจี้ไล่ตีนเนี่ยแล้วชิ้นได้มั้ยลูกอ่ะไม่ได้ผู้หึบาลุลุออมไม่ตีหึขะยะรู้อ่ะบาตีลงซื่อแล้วဒါကြောင့်သိတာလဲတို့မှာဘာမှမရှိဟမ်ရှိတာကြတော့ဟောသိသလားဆိုတော့ဟမ်ဒါဟာဒါကစဝိုင်းလဲရှိတာလားကိုယ်ခန္ဓာလဲရှိတာလားသူများအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်လုံးကြီးကြီးဘယ်နာလိုက်ဆိုပါမှလည်းမသိဟမ်အဲ့တော့သိတာလဲမရှိဘူးရှိတာကြတော့လဲမသိဘူးအမရိအရကရုရဲ့ဟမ်ကဲရှိစီတော့เนาะဒါမို့လို့ခင်ဗျားတို့တန်တရားတစ်ခွင်မှာမသိမှာမားခဲ့မသိတာကဝိညာဉ်ရမ်းလုတာကဝိညာဉ်သင်္ခါရကာယကံဝစီကံမနောကအတိတ်ကလုတ်ခဲ့တဲ့ကံတွေကြောင့်သင်္ခါရပစ္စယဝိညာဉ်နာဆိုပြီးခန္ဓာဘာတပါးရဝิญญေနာယုသလယတနာဖာသဝေဒနာဝิญญေဆိုတာပဋိသင်္တေဝิญญေမမိဝါကောင်းနံယုတ်ဆိုတာဒီယုတ်တရားနဲ့နံတရားစားကျင်တာကနံပြောစားကျင်တာကနံစားနေတာကယုတ်သွားကျင်တာကနံသွားနေတာကယုတ်အဲ့ဒါငါသူတပါးလားယုတ်နံတပါးလားဟုတ်ပြီအဲ့တော့နာမရူပပစ္စယသလယနာဆိုစားကျင်နေဆိုဘယ်ရစားအေးလေသွားကျင်နေဆိုတော့ဘယ်ရသွားမလဲခြေတော့ကသွားမှဖြစ်ပါပေါ့ဟင်ကြည့်ကျင်နေဆိုဘယ်ရကြည့်တော့နာကြားကျင်နေဆိုတော့အဲအဲ့ဒီအတွက်သူ့ပေါင်းတဲ့သူရှိရလို့သာလာယရဏဆိုတာဒွာရ6ပေါင်းစအာယရဏဒီလိုခေါ်တယ်အာယုံခံတဲ့အာယုံဝင်ရတကားပေါင်း6ပေါင်းဒါပါလာတော့သာလာယရဏပစ္စယဖာသာဆိုတော့မျက်စိဘာနဲ့တွေ့ဇင်းနဲ့တွေ့မယ်နားဘာနဲ့တွေ့မယ်မ
မျက်စိဘာနဲ့တွေ့ဆိုတော့အိန္ဒရာကျော်စင်းနဲ့တွေ့တော့မလုပ်နဲ့ဟမ်ရှင်းတယ်နော်တော်ကြနေခင်ဗျားတို့ဟုတ်နေသားမဟိုစစ်သူကြီးကောင်းလေးမိတ်မိတ်နေတာဟောအေးကျုံမောမဆိုးဘူးလားဆိုတော့သိတယ်ဆိုဟမ်ဟုတ်ခင်ဗျားတို့ညကျုပ်တို့အပေးယူလို့အောင်နော်ခင်ဗျားတို့ကကိုရီးယားမင်းသားနာမည်လေးတွေမှတ်ထားပေးဦးစင်းကတရားမှတ်ပေးမယ်အစင်မပြေဘူးလားအေးဒီနေ့ဟောတဲ့တရားမနဲ့ပြန်ပြန်မေးသိမှာမဟုတ်တော့ဒီနေ့တရားကိုဦးစင်းကမနဲ့ပြန်မှတ်လာခဲ့ဟမ်သူမျက်စိနဲ့အစင်းနဲ့မျက်စိနဲ့ဘာနဲ့တွေ့လို့ဆိုဂျူမုံနဲ့တွေ့တယ်ဖြစ်ဟမ်ဘာနဲ့တွေ့လို့အစင်းနဲ့တွေ့ဂျူဂျူမုံမဟုတ်ဘူးဘယ်နဲ့ပါမလဲဘာနဲ့တွေ့မလဲအစင်းနဲ့တွေ့နားကအဲဒီမှာမမအေးတွေတင်တင်မြတွေရော့တွေဟော့တွေဆိုင်းဆိုင်းတွေဘာတွေပါသလားမပါဘူးနားပါနဲ့တွေ့အဲတွေ့တာဖတ်တာဟုတ်ကဲ့လားဖတ်တာပြည့်စရာဝေဒနာဆိုပြီးခင်ဗျားတို့ခံစားမှုတွေမပေါ်ဘူးလားအဲဒီရုပ်ကလေးကြည့်ရတာလှတယ်ဒီအံလေးကြားရတာကောင်းတယ်မကောင်းဘူးမလာကြဘူးလားလာတော့ခံစားမှုလာတော့ဝေဒနာပြည့်စရာဟောတဏဆိုတော့လှတယ်ဆိုကြိုက်တယ်ချစ်တယ်တွေလာပြီဟဲ့ဒီသားလေးကြားခြင်းတွေမလာဘူးလားမလာပါဘူးဒီမုံကလေးစားခြင်းတွေမလာဘူးလားမလာပါဘူးစားခြင်းတွေလှုပ်ခြင်းတွေသွားခြင်းတွေထိုင်ခြင်းတွေထခြင်းတွေဆိုတော့ဝေဒနာပစ္စယမလာပါဘူးတဏှာကတော့တဏှာပစ္စယမလာပါဘူးဘယ်တော့ကြည့်ခြင်းတွေဆိုကြည့်ခြင်းတွေနေရာတွေရသလားရောက်အောင်သွားသလားမလာပါဘူးအချစ်ကလန်းတယ်ပြေးရှင်းသလားယုံပြေးယုံရှံအားပေးကြပါလားခင်ဗျာဂျေနတ်ကလားဟမ်အဲ့တော့မကြည့်ရမနေနိုင်ဘူးဆိုတော့ဥပါဒံဥပါဒံဆိုရင်ပြေးတော့မယ်ဥပါဒနာပစ္စယကာမဘဝဘလောက်ဝေးဝေးရောက်အောင်သွားတရားပွဲသာဝေးတယ်နီးတယ်လုံနေတာဟမ်ဂျင်းရက်ကလားအဲ့တော့သင်္ခါရဆိုတော့ကာယကာမဘဝဆိုတော့ကာယကံဝစီကံမနောကံမလုံကြဘူးလားခုလည်းလုံနေကြသေးပဲမလားအလုံးနဲ့ကြတော့ကာမဘဝပစ္စယဇာတိရမှာတော့ဇာတိပစ္စယဟောဇာတိရလို့ခန္ဓာပရိသေရိရပြီဆိုကြဲကရယ်ဇာတိရရယ်နောက်ကဘာလာလဲဧကံလာတယ်မလာဘူးပြောတယ်လို့ယူနေလို့ရှင်းလားရှင်းပါပါဟမ်ဇာတိရပြီးမှဇရမရဏမရပါဘူးဆိုရင်ဘာဖြစ်လို့ယူနေလို့အဲ့ဒါအမှန်တရားတော့မဟုတ်ဘူးဟမ်အခုဒီခန္ဓာရပြီခင်ဗျားတို့မအိုသေးရှာရမလားမရဘူးလားမရပါဘူးရွှေပမာတွေရွှေပမာတွေလောက်ကြသမှာဟမ်ဇာတိရရင်ဘာရမလဲမရအောင်လို့မရပါဘူးခန္ဓာရပြီးရင်အိုချိန်တန်းရင်နာချိန်တန်းရင်ပေချိန်တန်းရင်အဲ့တော့ခန္ဓာရထားပြီးမှတော့မအိုသေးရှာလို့မရဘူးမနာသေးရှာရှာလို့ရောမသေးသေးမဓာတ်လုံးရရင်မသေးဘူးပြောတယ်နော်ဓာတ်ပြရဲ့ညမလားအင်းွက်တွေချရေစိမ်တော့ဟမ်ညမလားဒါရင်ခင်ဗျားတို့ထွက်ရပေါက်တွေကနေဘူးဗျဧဇာဂောနာကနေစရတာဘိုးဘိုးအောင်ဘုံမင်းအောင်ဟာဘာမဲဆရာတော်ဘာမဲဆရာဘာမောက်ဆရာတော်ရက်ကန်းစင်အောင်ဆရာတော်ရှုပ်ရှက်ကိုခတ်လို့ခင်ဗျာဟင်ဟုတ်ပါဘူးအဲ့ဒါမသေးဘူးလားမသေးပါဘူးတအားသူဘာမှလည်းမမြင်ရဘဲနဲ့မသေးဘူးပြောလဲယုံနေတာရှင်းလားရှင်းပါဘူးဘယ်ကောင်းပြန်ပေါ်လာလဲဟဲ့ကောင်ဘိုးဘိုးအောင်ဘိုးအောင်လာခဲ့သားငါခေါ်နေတယ်ဘိုးဘိုးအောင်ဆိုတာလူပဲသူမင်္ဂလာခေါ်လာမှာပေါ့ဟင်ရှင်းလားရှင်းပါဘူးมันลาดล่ะลาပါဘူးကျုပ်အာနာမတီလို့ထင်တယ်ပါပါဘူးလာစရာကိုမရှိဘူးအဲ့ကောင်ခြေနဲ့သလားခြေနဲ့ပါဘူးတဘောပေါက်သလားပါပါဘူးနားလည်အောင်လှုပ်ထားအဲ့တော့တန်ဆရာတစ်ခွင်လုံးကတို့ကမသိတော့မှားပြီးရင်မှားပြီးတန်ဆရာတစ်ခွင်လုံးမှန်ခဲ့သလားမှားခဲ့သလားမှားပါဘူးအဲ့တော့တန်ဆရာလုံးလည်းမှားခဲ့ပြီဒီနေ့ထီရောမှားနေတော့မဲမှားကောင်းကြတော့ရှိသေးတယ်ဟင်တန်ဆရာလုံးလည်းမာရရပြီဒီနေ့အချိန်လဲမာရပါဘူးမဒီရရှိလဲမာရပါဘူးမောင်းပါဆိုပြန်มาမဟုတ်ဘူးဆရာတော်ကြီးတောင်းပါမယ်မနေ့ပြန်လာတော့ဘူးမောင်းပါတယ်မတတ်နိုင်ဘူးဟမ်
ตะตันเตียลงเลยมาเกจะบีดีนี่อธิเลยมาบ่ครับเตียชื่อတော့မမတော့ဘူးအဲဒါတော့ဆိုရင်တော်တော်တော်ပြီလို့ထင်ရတာမဟုတ်ဘူးပြန်ပြောမယ်ကြည့်ဒီမှာဝိညာဉ်ရုပ်တလာနေတာဖသဝေဒနာခန္ဓာမနပါရငါပါရတော့ခန္ဓာငါးပါးနောက်ကတဏှာဥပါဒံကံနေမလားဟုတ်လားအဲ့ဒီကံမဘွားတွေကမနေ့ကလုံတလား နောက်နေ့မှလုံမလားအခုလုံနေတာလားဟုတ်အခုလုံတဲ့ကံတွေကံမဘုရားပြစ်เสียလေလိုပြာလိုလွင့်သွားမှာလားအကျိုးပေးမှာလားကံမဘုရားပြစ်เสียဇာတိဆိုတော့တို့ကလှုပ်ထားတဲ့အလုတ်ကလည်းကဲတသက်လုံးဒီနေ့အထိမာတာလှုပ်ခဲ့တာနဲ့မှန်တာလှုပ်ခဲ့တာဘယ်တင်းကများဟဲ့ရှင်းလား ရှင်းလားရှင်းပါပြီမာလာလုတ်ခဲ့တာများလားမှန်တာလုတ်ခဲ့တာများလားမှန်ပါပါမာလာလုတ်ခဲ့ရင်တော့မာကျိုးပဲပေးမှာပဲဒါဖြင့်ကံမဘဝဖြစ်เสียဒေဦးဒေဦးဇာတိညီမတို့မှာတွဲပေးထားတယ်ဒေဦးနဲ့ဇာတိနဲ့ဟမ်ကံမဘဝဖြစ်เสียပြန်ပြောပြန်ပြောကံမဘဝဖြစ်เสียဒေဦးအဲ့ဒေဦးကမနေ့ကမားခဲ့တာတွေကြောင့်လားအခုမားနေတာကြောင့်လားမှန်ပါပါဟေးဒါဖြင့်တသံတရားလုံးလဲမားခဲ့ကြပြီဒီနေ့အထိလဲ ဒီနေ့ထမန်းနေသေးနောက်နေ့မပြင်းတဲ့တော့မမီတော့ဘူးရှင်းလားမသင်တဲ့လောက်ပဲတတ်တဲ့လူမျိုးသိတယ်တို့ကဘလောက်အော်အောင်မှမသိဘူးဒီလူတွေဟမ်မနေ့ကသင်ပေးခဲ့တယ်ဒီနေ့လုံးတသံလျာလုံးလဲမှားခဲ့ကြပြီဒီနေ့အထိလဲမှားနေတော့မဲ့ကိုယ်အဲ့ကိုယ်ကသူတို့လက်ထဲရှိတယ်နော်နောက်ဟာသူတို့လက်ထဲမရောက်သေးတော့ဘာလို့မှမသိဘူးနော်သင်တဲ့လောက်ပဲတတ်တာပါလားဒီလူမျိုးက เอ๊ะเอ๊ะตะลุงนี่ลุงไม่อยากรู้หรอหึเอ๊ะตะลุงนี่ลุงไม่อยากรู้หนอหึเอ๊ะมันเด็กกันออกแก่ดาใหญ่ๆใสๆนี่ตะตันเตียลงเลยม้าแก่จักบีดีนี่ทีแลม้าเลยโดมแม่ดีอ่ะชื่อรอมาบ่ารอบ่รู้สออดอห่มนี่ดาดีอ่ะชื่ออ่ะเฉยไม่มีรอดหูหึชื่อล่ะเอ้อตะบ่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 บ
လို့လို့လို့အားပြောတယ်အားပြောတယ်တသံတရားလုံးလဲဒီနေ့ ठी လဲဟေးကာယံလိုက်အောင်ကြီးရှောက်လို့မနေနဲ့နော်ကာယံလိုက်ရင်ဒေအိုးကကျိုးနေတယ်ကျင်းတတ်သလားသူကဒီနေ့ ठी လဲဆိုတော့မာနေတော့မဖျားနောင်သားနောင်ဆက်ပြီးလဲမအောင်ပါပါဖျားဒါကာယံလိုက်တယ်ကာယံကြိုက်ပဲသွားမလို့ဒေအိုးကဲတို့ကာယံလေးကြိုက်အောင်ရေးလိုက်ပြောနေကြတာဘလို့ရေလိုက်ငားလိုက်ဝါတာဖော်လို့ဖိဖော်လို့အမေဒါပို့ပိုင်းတယ်ဟမ်ဝါတာဖော်လို့ဒီပေါ်အဲ့ဒီခေကြီးရမှာမကောင်းတော့ဘယ်တတ်နိုင်မလဲသူများခိုးခိုးပေါ့ဟမ်သူများလိမ်လိမ်ပေါ့ဒီလိုမှမလို့စားမှမစားပဲကိုလိုဘယ်နဲ့လို့မလို့အေးသွားကြသွားကြရှင်းလားဒီနေ့ပြင်ရင်ပြင်ဟမ်ทีนี้ไม่เปลี่ยนไม่มีတော့ဘူးอเนกก้าวมาอเนกตัดมาอเนกตัดมาอเนกหม่ำมาอเนกหม่ำมาเออเตยเนี่ยณีเยเบรินอาเยจีเลยณีอาเยจีครับณีอาเยจีครับอเนกตัดเย็นอเนกหม่ำมาอเนกหม่ำมาครับทีတော့အသေးမှန်မှုအနေနဲ့ဟေးအဲ့တော့သေတာနောက်မှလीဟမ်ရှင်းသလားအသေးမှန်မှုဆိုတာသေမှန်ရင်လည်းလုံးမယုံနဲ့မရဘူးအနေမှန်ရင်အနေတတ်ရင်ဒါပေဥဒ္ဓမင်္ဂလခင်ဗျားတို့သေခြင်းကောင်းနဲ့သေအောင်လာဟောနေတာလားနေခြင်းကောင်းနေတတ်ဖို့လာဟောနေတာလားသေခြင်းကောင်းနေတာဟေးအဲ့ဒါတချို့ကမလေးတပီတော့သေခံနည်းများရှင်ဖျားပင့်ထားခြင်းနဲ့မလာနဲ့ကြောက်တယ်တစိရှင်းသလားမပင့်နဲ့မမင့်နဲ့ကြောက်တယ်ခင်ဗျားတို့အဲ့ဒီအချိန်ကျမှဘလို့မှပြင်ရမယ့်ဟာတွေမဟုတ်ဘူးကျင်တဲ့တော့အဲ့တော့တို့ကသေရေးတွေးပူနေရမလားနေရေးပြင်နေရမလားအနေမှန်သူကအသေးပူစရာကိုမလိုဘူးရှင်းသလား
ane mada ye no koi na jiri la soile me, eh? Mi lau jiri, la li me. Jina dala, tiga ni ye ko piu thare amu wa, acu bi mala ma bi ula. Siom dala, kau na lau ye, kau jo bi de, ti jalo kau na lau ye, ma kau na lau ye. Taditam pakan zaniti Tudho ajo Pelim Yungdala Hei rajamu Tatanya lung le Tine tile Hei tine mamai Nau piyozi akum lu rau Tine gila Tine mamai lua Dia shiro piyozi akum lu rau Tine tino Ero Pengu shui pipu lori Hei Misaan leh khayam, matai leh khayam. Kau akan melihat mila leh masanya, tapi umma leh matai, tapi usia joni, usia ini, balik leh. Nampak leh ini, ini bama. Cina dala. Hello, kau lumiu kau tak dana? Di time Cina jamla, dote on juzamla. Dote on juzam eh suruh. Haru tadana babi dede orang yang mana mabibu, he? Tadana ubah lu teh mulai. Paya semua teh dengan jam pih, teh dia. Mimi ye, wanda mana paya semua kaya. Siapa no? Hari kaya orang lu ni tu, paya siang guru mian ji, khodara ni boleh, no? Paya khodara lu biaro, tidur ga, degi khodara, si anak na khod, betul khod. Engkau tu, second ni ba engkau tu malan. Tala tu, mana le? Tala tu, tala surah mana cahmu bu? Widakha cawamajiye, yaukati, yaukma bo, ya, no? Yaukati ya betul le. Yaukati yaukma, nabi berkata yaukati ya betul besu yaukma le, yaukma, no? Ara wi tak ka tati kerjaji, tati maji ya nama si dia tu nama dia khusyuk. Ara balai sura migara mada wi tak ka. Balai le? Biar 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 biar. Kalau tuai mada, no? Kau ciri sini, kau mami ya. Migara mada wi tak ka. Ara dasamu. Mikara saudara, wira ka jauma jiye yang kati, apa no? Yang kama ati, itu ada lu kore, no? Ero eri ati yang kati ha, nego ga, bisa ledi. Wira ka jauma jiye lima panaswa, semua pebi mujang, piane dua de, tadana dua de, toda ban tiara dua. Wira ka tati, wira ka jauma jigo. Mikara sura tetehi ga tu cuy mau tu ame ayama thabido piala Yesus sakit. Daya mulu mikara mada widaka. Elok di tema tu biasa naga mikara tetehi ye mi widaka dalu lo mabio. Hobi no mikara tetehi ye mi eli mi nama ga tala. Betul tak? Tala. Eh, tala jogu lu suruh tala ni tengah jenji yang badi de, no? Eh, ibu gua lah, sare maro, aku uzin pakai de south maro, tana lu yitan. Eh, ibu gua ye mizu tala tu suruh tala tibu gua, no? Eh, tala lu tengah jenji yang si anak guru mizin de tui, mana tui de? Si anak guru mizin de tui do, si anak guru mizin ga tala lu. Tala rute menu turga besar piama lama songsi ni, ada tak? Taka jadi sih mogo siapa piaya itu, kujo yang piara juga. South eh panaga, tu mian piara time mayung ni, ada tak? Tu mian piara iya mayung ni, mimiru cinyo tu kogo tu, ata tu sobi tu, di poni ya ngaji nyo le poni we. Ngaku gue le, pony be, sobi dole. Eri pony biorai le, mayung ne.
都没了，表人项目有年的，现在呢？现在哪里啊？红衣，这边都说最近的，红衣生的，这边说生的盖的，哦，那是都来俺路多大？哦，你妈喂，嗯，怎么办呢？高生的盖的，出来呢，也没进牛奶呢，哦，进来了喽？哎喽，大那都的车大力玻璃，的就业大力那要不，啊，现在哪哪充满了的呀？都说那个培养性骨肉面积，然后那个超宽节回来着，培养好的在哪里办哪里，应该出来嘛，喏。哎喽，大那都的没有，都没标人嘞，没有嘞。过泥沙都过金牛都过阿昌都个标的被收回了嘞，没有嘞。没有渐渐阿土。外面家们的养哈，都老讲你期末，都老讲个月钱啊，跟落比着，明明做就是话钱那个比那呢，都老妈做就钱那个比那的路，过来面过来地过来用钱嘛，没路爱里的养个来啥家？阿龙加油啦！都咩表来呢？有呢。过过过来都过用几日都过吃下个，表达没收不着嘞，没有呢。过老没老哈，别人西面也起毛巾我看呀，别人西面也盖一个老呀，晓得喏？哎，老爷啊，告诉啊，叫就啊，妈妈，哪有都没给他带来点子个，啥来着都没包，喏，这都外地呀嘛不？啊，告诉啊，叫就啊，妈妈我哥哥来白吃地嘛，哎，你地呀，我没有有。谢了，不过办的啦。地呀地呀，出来养用的路，没养活的，养没用完的，不都过来没养？不都过来地养？哎，你嘛，哪条家的这家路？弟弟呀，哈，高就背的；弟弟呀，瘦就背的。不都过来的呀？不都过来用几他？过来面，过来对，过来用几件事嘛？哎，弟弟呀，我来给你查吧的。进来的喏，哎，老弟们，记，我这喏，当年呀，这困老嘛，记，你应该是那把枪打打的枪木。啊，这个老开家的，这边老的了，没这边老的了，没这边个。哎，老妈子无说嘛了，啊，告诉我都对了，对啊，啊，教我，对啊，啊，妈妈，对啊，啊，告诉我教我妈妈，妈子了，老的老个，啊，满嘞八斤八枚，满嘞，在下路在下路，满嘞八斤八枚，满嘞八斤，多少？妈妈妈妈，妈子，啊，高嘞八斤八枚，多少？高吗？少吗？对啊，高吗？少吗？妈子的路呢？子的路，别多话耽误事的。白露丹不是，对你的对，没高哪屋，白奶奶小奶奶，高哪屋，多巴比露奶奶，就差比露奶奶，多高吗？低哪屋？哎呦，这个高吗？没低着，露眼那咋高多了？高哪吗？没低着 ，P P C C 九九三三白白奶奶没露开奶。我看见路高那里路开路路不好了，压力加大呗。嗯，多少 P P C C 白白奶奶们路开加了，被叔叔的骗了。嗯，现在呢？看乌布里的来几来，那卡边几斤让我敲来路掉嘛。嗯，比如那个吧，那睫毛单没几来，个吧，我嘛洗的白露牛干嘛，白马露牛毛没几有。都没有打给我，没有喉咙啊！个嘞，毛铺子也收嘛，把路上铺啊啦，够这样嘛？毛么子？哪里路？哎嘞，毛子啊！看下路就走啊，没几天问到买一个，行了，哎啦，干内啦，哪里啦？干内啦，够看下路 ，account 对呀嘞，数对呀嘞，别嘞面，够把问题嘛嘞，路高呢，路少，别嘞面。老三，老三嘛，我老家一乱摸你来办的就，哎，哎喽，
အဲ့ဒါလေးနဲ့တွေ့တာဒီကံကောင်းလို့လားကံဆိုးလို့လားကံဆိုးပါဘူးပြေဆုံးတဲ့ကံကိုမလုတ်ခဲ့လို့ဂျင်းနာသလားဂျင်းပါဒီမှာကြီးဒါအတိတ်ကပြုခဲ့တဲ့ကံကြောင့်အခုရထားတဲ့ခန္ဓာမှန်ပါဟင်မှန်ပါအကောင်းရတယ်ရလတ်နဲ့အဆိုးရလတ်ဗရင်းကများတယ်ဆိုးပါဘူးတက်သေးလုတ်ခဲ့တော့ကသိပြီးလုတ်ခဲ့တာလားမသိပဲလုတ်ခဲ့တာလား မသိခဲ့လို့ခဲ့တဲ့ကာယကံဝစီကံမနှောကံတရားမပြေဆုံးတဲ့ဘဝလာရရှင်းလားရှင်းပါတယ်ဒါပေမဲ့ခင်ဗျားတို့အခုကောင်းတာလေးတခုကဗုဒ္ဓဘာသာအဆုံးအမလေးရှိတဲ့နေရာမှာလူဖြစ်နေတာဒါလေးတခုပဲကောင်းဟမ်ဗမာတိမီလုံးကောင်းတာလိုက်ရှာကြုတ်ဒီတခုပဲတွေ့ကျင်းနဲ့သလားမဟုတ်နေခြင်းစရာကိုမရှိဘူးကောင်းတာလိုက်ရှာလားဩ ဒုမေမနှက်ခါပြောတယ်ဒီနေ့လမ်းပင်ဂျပန်ကအရှင်ဖျားကြွားခဲ့ပါဦးကြွားနိုင်မှုကွာငါနာမည်မောင်မျိုးချစ်ခေါ်တယ်ဟင်အမျိုးသားချစ်နေရတယ်ချစ်ချင်စရာမျိုးလည်းမဟုတ်ဘူးဒီမျိုးကရှင်းတယ်နော်ဒါပြည့်သူကအရှင်ဖျားဘာလို့တိုင်းတပါးဘာလို့မသွားဘူးဟာငါနိုင်ငံငါလူမျိုးငါသာသနာအတွက်ငါကျေးဇူးဆရာအောင်မယ်ဟင်ဒီသာသနာကိုငါရထားတဲ့ကျေးဇူး ဆရာအောင်မယ်ဒီတဲ့တန်ဖိုးရှိတာရှိတော့စိတ်တွေရွှေတွေယရနာတွေကြောက်တံဗရမယာစီးစိမ်ဥစ္စာနဲ့ဖျားအဆုံးမှဘယ်ဟာတန်ဖိုးရှိလဲဖျားအဆုံးပါအဲ့ဒါလေးတစ်ခုကြောင့်ငါနေနေရကွာကျင်းနဲ့သလားကျင်းပါဘူးတဘောပေါက်သလားပေါက်ပါဘူးအဲ့တန်ဖိုးရှိတဲ့ယရနာခင်ဗျားတို့ကျတို့လက်ထဲမှာရှိမရှိရှိပါဘူးအဲ့ဒါခင်ဗျားတို့ကံကောင်းတာဂျန္နာတော့ဘာတစ်ခုမှမကောင်းတာသိကြတယ်ဟမ် ကျမကြီးရောပြည့်စုံလားပြည့်စုံပါဘလောက်ငယ်တဲ့ကောင်ဖြစ်ဖြစ်ကျမကြီးမပြည့်စုံသေးရစစ်ချစ်တဲ့ကြိုက်တဲ့အမေရိကန်ချက်ကလို့ရောဂါတစ်ခုမဟုတ်တစ်ခုတွေ့မှန်ပါဗျာမဟုတ်စားနေတဲ့အစာတွေမှာအန်ရီယလည်းမကင်ဘူးဘေးလည်းမရှိဘူးစီးမတန်းစက်ကထွက်ကြတယ်မတန်းဘူးအရာကလို့ရနော်ဆက်စီသွားကြတယ်သွားရင်တခါလဲဆက်ပိုင်တယ်တခါလဲညှိရတယ်ဟဲ့ နံပါတ်1လေးဖြစ်အောင်မင်းတို့မရောခင်ကတကယ်ကိုမရောခင်ကစီလေးပေးစမ်းပါနော်အဲ့ဒါကိုရောပြီးသားဖျားတဲ့ကြိတ်ကြဲရရောထားတာဟမ်ရှင်းလားမတတ်နိုင်ပါဘူးကွာငါတိုင်းနဲ့ကံကသင်္ဃကံသင်ရင်လဲသေးပါသေးတော့မတတ်နိုင်တော့ဘူးဒါရှိဒါပဲလို့ရတော့မှာပဲဆိုဒီလိုပဲလို့ရတာရှင်းလားအဲ့ဒါစားနေတဲ့အစာအသားငါးကြည့်ပြန်လို့လဲကျမ်းမာရေးနဲ့မညီညွတ်အောင် နော်လောဘသမားများရဲ့ပြုပြင်မှုအောက်ကအသားငါအသီးရွက်ကြည့်ပြန်တော့လဲပိုးသားဆွေလွတ်တဲ့ဟာပဲပါဟင်ဖဲလို့ခန္ဓာအသက်တူဝုန်းနဲ့ယောဂများဖို့ပဲမှန်ပါဗျာဂျီနတ်သလားပင်ကိုပိစရပြောင်းကိုပန်းသီးပန်းသီးပေါ်နေဖုန်းကြီးဆိုတော့အများဆုံးတွေ့ရတဲ့ပန်းသီးနာကတ်ကြဘယ်ပန်းသီးမှလဲပန်းသီးအင်္ဂါရက်နဲ့ညီတဲ့ပန်းသီးမပါ တို့ငငယ်တော့ကတော့ချင်းတောင်ရတာတဲ့ပန်းသီးပန်းသီးရဲ့အရနံလေးကမွှေးနေတယ်ခွာလိုက်ရင်အသားလေးကကြစ်ကြစ်ကလေးနဲ့ထောက်ခနဲ့ဝါးစားလိုက်ရင်အဲထဲမှာပန်းသီးရဲ့အရသာလေးပေါ်တယ်အခုတော့ဖော့စုပ်ကြီးဝါးနေရတယ်ကိုရွှေတရုတ်တို့လှုပ်ချရင်ရှင်းသလားအဲ့တော့ရွှေပမာကလည်းရွှေတရုတ်လို့သမီးကခံမလို့တော့ပါသလားအုံနောက်မှမရှိပဲဗျ အသိဉာဏ်မရှိတဲ့လူတွေနဲ့လောဘသားတွေကြီးပေါင်းနေတော့မဟုတ်တာတွေကြီးဖြစ်နေတယ်။ဂျင်းနဲ့သလား။အေးဒါဒီမှာကြီးအတိတ်ကံကမပြည့်စုံခဲ့တဲ့အတွက်ဒီမှာအကျိုးပေးမှာမပြည့်မစုံအကျိုးပေးတယ်။အဲ့ဒီထဲကမပြည့်မစုံအကျိုးပေးတဲ့နေရာဒီမှာတဏှာဥပါဒံဆိုတာတွေထပ်မလာဘူးလား။လာလိုက်တော့တဏှာဥပါဒံကံတွေအုပ်ချုပ်ပြီးလှုပ်လိုက်ပြန်တော့ဒီကံကရောဒီမှာကြည့်စမ်းအဝိဇ္ဇာတော့ကဖြူတဲ
ဥပါဒာသူလည်းကိလေသာပဲဒါပြန်သူအဖြူလားအမဲလားအမဲဆိုဒီဘက်ကလွယ်ဥမှာပဲဟမ်အမဲဆိုရင်တော့လွယ်ဥမှာအလွယ်ရှိလို့မှာဟုတ်ကဲ့လားလောက်ခဲ့ကြတာလည်းမသေးကြဘူးလားဒါမှမဟုတ်အဝိဇ္ဇာနဲ့တဏှာအရင်းကံဥပါဒံကံကြောင့်ယုံနံပေါ်ဒီလိုလာတာခင်ဗျရှင်းသလား
Ero, any cane, low dying, low dying, ma, kill it, that, uzi taro. A loyalty, Lola. Ero, a jubilee, the labor hill. A loyalty, Pin. Sinno? Mura Boda, Mada Nanga. A chimpia, Sayai Pia. Eh? Cogenesse, Wachinesse, Langenesse, Eta Messeria, Abiza, Biabara, Ha, so. เออก็เอาเส้นเนี่ยมากองเส้นไปได้อ่ะเนี่ยเอ้ยมากองน่ะเราပြောไม่ได้โตบ้องนี้นี่แหละเอามาธรรมกริกาอัจฉริยะเตยอกกันนามเจี้ยได้โหตะบ้าบะโลโทชะมะเลยตัวจี้เนี่ยหึนี่กูจิบะโลอ้าไปจะมะเลยสุดาไม่ลาอู้ใช่มั้ยล่ะดีกองนี้กูเตะล่ะเนี่ยบะโลลั้นญุมูเลยเนี่ยบะโลเพิ่มมาขอต้อมมั้ยบะโลโตเตะเอาลงมะลาล่ะล่ะครับไอ้กองชอบเกินไปบ้าบ้าตัดตะกองเออกูตู้เมงคลาไอ้ไดเมดล่ะตู้เมงคลาบ้าไม่ตัดหูโจเปล่าล่ะต
zero, Mr. Zero. Jinadra. May I be a sinner? Mujo sin. Shina. Be yo. Pony that the hour jinja, pony boy, bar boy, pinya boy, pinya was a mujo. Jinadra. Logi boy or mayaula, Elangamado. No. Ah, boy, Udumingala, Tavish. Shinna. Baba about the lap. သိရင်ကြည့်တယ်သိရင်ကြည့်တယ်ခင်ဗျားတို့မယောင်ရစီလူပြီးမဟုတ်တာအဟုတ်ချင်နေကြတဲ့အတွက်သာသနာဆုံးဆုံးမြုပ်တော့ပဲသဘောပါလားပြင်းစရာတွေအများကြီးပြင်းစရာတွေအများကြီးသာသနာဘယ်လိုပြည့်နေတယ်ဆိုတော့ပြောလိုက်ချင်တာရှင်းလားရှင်းပါဘူးအဲ့တော့ဒီအကျင့်တရားတွေမပြင်းရင်ရမလားမရပါဘူးဝိဇာနဲ့ ตนายิงกันอุปาทานกันยอกยุ่งนั้นพอสรอเมเนี่ยต้วยมาတော့ခင်ဗျားတို့အလွဲကြီးလို့ရှင်းလားရှင်းပါအဲ့ဒီမှာအရှင်အနန္ဒာပြောတော့မကြည့်တာလာတော့တဲ့မင်းတို့ငါမေးစားမယ်ဖြေစားမအောင်กว่าတဲ့မင်းတို့တဏ္ဍာမှာလောဘရှိသလားกว่าဘာလဲလောဘရှိလားရှိပါဘူးအားလုံးကမြဲတော့လောဘရှိလား အဲ့ဒီလောဘကိုအဘိဇ္ဇာလို့ပြောတယ်ကွာဘာလို့ပြောလဲအဘိဇ္ဇာဆိုတာတောင်းတမှုအဘိဇ္ဇာဆိုတာတောင်းတမှုအဲ့တော့ခင်ဗျားတို့မှာလူကျင်တာတွေဖြစ်ကျင်တာတွေရကျင်တာတွေပြောကျင်တာတွေဆိုကျင်တာတွေရှူလားရှူပါဘူးတချို့ကလည်းဘုန်းကြီးကိုပြောကျင်သေးတာမပြောနဲ့တော့သိပြီးသားဘုန်းကြီးလွတ်အောင်ရှောင်ဟောပါဗျာအရှင်မြတ်အသက်ရှင်မဖြစ်မှာပါဗျာခင်ဗျားတို့ပြောမှသိပြီးသားနောက်တော့ဘာမှမပြောနဲ့တော့
ောမပြီးမတီးမမြည်ဆိုတော့ဒီလူမျိုးတွေမလို့ပြောနေရကျောအကျိုးဆိုဘယ်ပြောချင်မှာမလဲကျုပ်လည်းပြင်းတဲ့လူပဲအေးအေးဆေးလေးကိုယ့်အကိုကြောင်းနေစာပီအိတ်နေဘိတ်ခိုးကြီးအသိစိန်ရှိတာဟမ်လုံးလုံးမရဘူးလားဖိတ်ရတာဗောအိမ်တွေအေးအေးဆေးပဲမလို့ကျုပ်ပ္ပဆန်နဲ့တင်ကျောအကျိုးထိုင်စားလို့ရတယ်ကျုပ်မေဘိပ္ပဆန်နဲ့ထိုင်စားလို့ရတယ်ခိုင်းလို့ပူစရာမလိုဟမ်ဒါပြအေးအေးနေပါလားမနေနိုင်ဘူးဒီကောင်ကြီးကဟမ်ရှင်းလားမနေနိုင်ဘူးအားလုံးကိုလူမျိုးကိုဘာသာအောက်တန်းကြတာတော့ကြည့်မနေနိုင်ဘူးရှင်းနော်အဲ့တော့ပြောရလိမ့်မယ်ပြောသည်မနားထောင်ပြီးခမည်းတော်ကကြင့်ကြံကြရင်ဒီတပွဲပြောလို့ခေါ်ဒီပွဲတွေကလူတွေအားလုံးနားထောင်နေမင်းနဲ့ဖြံကျုပ်ဘိုင်းဘိုင်းလဲသေးသွားခြေနဲ့တဲ့မှန်ပါဗျာနဖြံမဟုတ်ပါဘူးအခုသေလိုက်ခြေနဲ့တဲ့ခမည်းတော်လေးလာကြင့်ကြံကြမယ်ဆိုရင်ရှင်းသလားရှင်းပါအဲ့တော့ကျေးဇူးဆတ်ခြင်းနဲ့တကယ်ကိုတန်ဖိုးထားပါတယ်ရှင်ဖျားတို့တရားတွေတပြည့်တို့တန်ဖိုးထားတယ်ဆိုရင်ကြားတဲ့အချိန်ကစပြင်ရှင်းလားအဲ့လိုမှမလို့ရင်ကျုပ်တို့ဟောအကျိုးလည်းမနှပ်ဘူးပြောအကျိုးလည်းမနှပ်ဘူးသဘောပါရဲ့လားမှန်ပါပါတဲတဲလေးကြံတဲ့သာသနာဟာကျုပ်တို့ကြီးကယ်လို့မရဟင်ဆရာတကာလက်တွဲကယ်မှရမှာရှင်းလားဆရာတွေကလည်းသိသလောက်မှတ်သလောက်ပြောဟောဆုံးမှတပည့်များကလည်းအဆုံးမှနာယူပြီးကြင့်ကြံနေကြမှသာသနာအယောင်ပြောင်းလာမှာခင်ဗျားတို့ရွှေရောင်ကပဂရိရွှေဟုတ်ရဲ့လားရွှေပင်နားလို့ရွှေချေးပြစ်တာဘာမှဂုံယူစရာမရှိဘူးရှင်းသလားရှင်းပါပြီသဘောပေါက်သလားဟုတ်ပါပြီလာမယ်လောဘကိုယ်တဏ္ဏမှာရှိတယ်ဆိုတော့အဲ့ဒီလောဘတရားရှိနေတာအဘိဇ္ဇာတရားရှိနေတာဟာခင်ဗျားတို့အတွက်အေးချမ်းခြင်းကိုပေးလာပူလောင်ခြင်းကိုပေးလာဟုတ်ပါပြီ
ကိုယ်တိုင်သိအောင်လို့ဟမ်တရားပွဲတယ်မလို့ဥဒုမင်္ဂလာအကြိုက်ဖြေလိုက်ရတာမဖြစ်စေနဲ့ဥဒုမင်္ဂလာတနာမကြိုက်ဘူးကျုပ်လည်းရံဖြစ်နေတာသူ့လည်းမဖယ်နိုင်သေးဘူးရှင်းလားကျုပ်လည်းသူနဲ့မတည့်ဘူးငါသာဒီလုပ်တယ်မလုပ်ချင်ဘူးဒီလောဘတွေမလုပ်ချင်ဘူးမလုပ်ချင်ဘူးဆိုတာပြောတာမရချင်ဘူးလားဆိုရချင်တယ်ဟမ်ရှင်းလားအဲ့တော့ရချင်တယ်လှုပ်ချင်တယ်ဖြစ်ချင်တယ်အခုကိုယ်လေးခင်ဗျားတို့ကိုဘယ်လိုနေပါဘယ်လိုထိုင်ပါလဲအာကောင်မောင်းတန်းနဲ့អော်ကြီးហិច្ចេပြောနေတာကွာអိតនាហ៎ငါတို့လူမျိုးငါတို့តាតនាဒီလိုမဖြစ်ရဘူးအထက်တန်းရောက်เสียရမယ်លោបအဲ့លោបမရှိတရားကိုဟောမရဘူးရှင်းလားသဘောပါလားသဘောပါအဲ့တော့ဖြစ်စေချင်တာအခုលោបရှိလာပြီကိုယ့်ဟာကိုသိစမ်းပါលោបရှိတော့ပုဂ္ဂိုလ်ဟာပူလောင်သလားအေးချမ်းသလားချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာတည်ငြိမ်သလားတုန်လှုပ်နေသလားတုန်လှုပ်ပါဗျာလောဘကြောင့်တုန်လှုပ်နေတယ်ဟမ်လောဘရှိတဲ့အတွက်ပူလောင်နေတယ်ဟုတ်ကလားဟုတ်ပါဗျာဒါပေမဲ့ဦးစင်းပြောလို့ပူလောင်တာလားကိုယ်တိုင်ပူတာသိရမှာလားကိုယ်တိုင်ပူတာသိရမှာသားချစ်ချင်းကြောင့်သားအတွက်ပူရတယ်ဟမ်ဟုတ်ပါဗျာသားကိုချစ်တဲ့လူနဲ့မချစ်တဲ့လူဘယ်သူကပူပူရလဲဟောသမီးချစ်ချင်းကြောင့်သမီးအတွက်ပူရတယ်ပစ္စည်းဥစ္စာချစ်ရင်စွန့်လွတ်နိုင်သူနဲ့မစွန့်လွတ်နိုင်သူဘယ်သူကချမ်းသာလဲအဲ့ဒါပဲအဲ့တော့လောဘဆိုတဲ့တရားဟာဆောင်ထားရမယ့်တရားလားရှောင်ရှားရမယ့်တရားလားအဲ့ဒါမင်းတို့ကိုယ်တိုင်သိအောင်လုပ်ကြတယ်ဟောတယ်မဟုတ်တယ်သိတယ်မသိတယ်သိကြိုက်မသိတိုင်းတဲ့ခင်ဗျားတို့ဒါဖြင့်ဒီကရှိဒီနေ့ကစပြီးတော့ဘာကိုရှောင်အောင်ဘာကိုရှောင်အောင်မလဲအတတ်နိုင်ဆုံးကိုယ်တဏ္ဍာကလောဘကိုဖယ်ရှားပါဟုတ်ပလားပထမဝိသမလောဘအရင်ဖယ်ပြငါဆိုင်ရအလေးတွေတခုမှမပြည့်ဘူးဆိုပြည့်တဲ့အလေးသာရှားဝယ်တော့ရှင်းလားငါဆိုင်ကရောင်းတဲ့ဆံကွက်တခွက်မှမပြည့်ဘူးဆိုပြည့်တာလောက်ခိုင်းတော့ဟမ်ကောင်းရောင်းကောင်းဝယ်လှုပ်စားရတာ ਨੇ ခိုးစားရတာဘယ်တည်းကတန်ဖို့ရှိဘယ်ဘယ်ဘယ်လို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 ကောင်းရောင်းကောင်းဝယ်လှုပ်စားဟောအဲ့လိုသိရင်ကောင်းအောင်လုပ်ကြပါလားဟမ်ဘာလို့ဆန်တပြီဘာလို့ခုနှလုံးဖြစ်နေတာလဲဟမ်ရှင်းသလားဟမ်စိတ္တပိဒါ85ချက်သားနော်ကလေးတွေစာသင်တာတော့ပြောင်းအောင်ပြောင်းလို့လည်းမမိပါဘူးလမ်းတစ်လျှောက်သွားတယ်ရန်ကုန်မှလေးလမ်းသွားဦးဇင်းတို့ဥရဟိုသွားနေရတော့ပြီးတယ်ကားစီတိုင်ကြီးကဆန့်တာ15ကန်လမ်းပဲဆန့်တေချာချိန်ခဲ့ပြီးပြီစာထဲမှာလည်းရေးထားတယ်ကက်တလောက်ကလည်းပြောတယ်15ကန်လမ်းတန်ကြီးဂိမ့်မှတဝက်ရှိနေသေးတယ်တဝက်ဆိုတာအနည်းဆုံး9ကန်လမ်း6ကန်လမ်းရှိရမယ်အဲ့ဒါဆိုင်ရောက်တော့အပြည့်ထည့်စမ်းกว่าဆိုတော့18ကန်လမ်းဝင်တယ်ဒါတော်သေးတာတဲ့တပည့်တော်ဆိုဆိုင်ရပြည့်ရတယ်ဟိုဘက်ဆိုင်ကဆိုတပုံးမှာနှစ်ကလန်ခွဲပဲပါတယ်ငါးကလန်ပုံးကိုဘယ်လောက်နှစ်ကလန်ခွဲမြတ်သလားဆိုတော့တိတ်မကြိုက်ဘူးပက်ဆန်ကြီးပဲယူထားလိုက်ပါလားကွာဟမ်အော်ဗမာပြည်ကတော်ဗမာလူမျိုးတွေတော်တော်ပြက်ကုန်ပြီတော့ပြီးမပြောပြီးမပြောဟမ်တို့ကြောက်တတ်တယ်ပြီးမပြောဘာလဲမြမလူမျိုးတွေပြက်ကုန်ပြီတရုတ်တွေမပေါ့ဟမ်ကလားတွေမပေါ့ရှင်းလားရှင်းပါဒါတိုးတက်လာတာဆိုးရုပ်လာတာဟိုတို့ငယ်ငယ်တုန်းကတော့6ကလန်တပုံးသွားဝင်4ကလန်ကွဲပဲပါသင်္ကန်းဝိခါစားက4ကလန်ရှိသေးတယ်တုမင်္ဂလာ14ဝါရောက်တော့9ကလန်ကွဲပဲကျန်တော့ကျင်းတယ်လားနောက်ဆိုဒီဇယ်အနံ့ကလေးတွားရှူရင်ဘယ်တော့ပေးရမလဲမသိဘူးရှင်းလားဒီလိုရုပ်မှပက်ဆက်တဲ့လူမျိုးဒီလူမျိုးမှမမွဲရင်သဘောပါလားဟဲ့လို့ထက်တန်းရောက်နေလားအောက်တန်းရောက်နေလားသာသနာကွယ်တော့မယ်ဆိုတာဗုဒ္ဓရဲ့ဆုံးမကိုကျင့်ကြံသူမရှိရင်ကွယ်တာပဲ
ชินตะไลเออไอ้นี่วิธมะโลภะเนี่ยชาซาดูมะก็ว่าชันดาดล่ะลูกไปล่ะชันดาครับตะโคละกะตะวะลุดาเนี่ยโกงจินน่ะดล่ะเออเค้าเรียกตะโคลุจักมะล่ะตะวะลุจักมะไม่ยันจี้กว่านี้เว้ยตะโคลุมะล่ะตะวะลุฮะตะเป็ดทีนี้ก็ซะตะตันเตียลงเลย มาเกะโลโลโลออกกะโปรเจคเตอร์ว่าไว้ออซะมาตะตันเตียลงเลยดีเน่ทีเลยดีเน่ทีเลยเออแล้วตัวดีอ่ะชื่อပြောเสียมรู้หรอกจีนักเกล่ะดาဖြင့်အခုကစပြင်ဖို့မကောင်းဘူးလားကောင်းပါဘူးဗျာပြင်ကြည့်ပါအားလုံးမြစ်တရရခံပါပြင်ကြည့်ပါကောက်ပဲသီးနှံစိုက်သူများလဲဓာတ်ရုံမြေဩဇာထဲ့မယ်စားတဘာဝမြေဩဇာကိုသုံးပါဘုဒ္ဓဆေးရှောင်း ရှင်းလားအဲဒီတကားလေးပြောလေဘုန်းကြီးစပါးကင်းနေပူဇာနေလို့အေးပူဇာမနေပေါ့ကွာထားလိုက်စားစရာမရှိငါကြောင်းလာလေသဘောပါလားအဲဒီပြီးတော့နီးတနီးတော့ရှိတယ်ဘာလို့နောက်ကြီးတွေချမအားချအဲ့ဒါချဘာမှမပြောပြဿနာမရှိဘူးနောက်ကြီးချသူများပူဇာစေးဖျားနေခင်းနေအကုန်ပြတ်တယ်သူခင်းမပြတ်အဲ့ဒါဓမ္မကွာလို့သက်စီပြကြစားဓမ္မပါဗျာရှင်းလားအေးခိုးဝက်စားတဲ့ငွေဟာ ปานนี่ได้อะไรปานนี่ได้เปลี่ยนตัวมามะก้าวหมู่เนี่ยชาณะทาหามะก้าวทะเพ็ญแม้เปลี่ยนตัวมาเอจันหมู่ใช่จีนะตะล่ะใช่ครับดาဖြင့်ခင်ဗျားတို့ဒီနေ့ဒီချိန်ကစပြီးတော့လောဘတရားကိုအတက်နိုင်ဆုံးချိုးနိုင်ပါမှန်ပါဗျာရှင်းသလားရှင်းပါဗျာလောဘကြောင့်လောကပြတ်လောဘကြောင့်လောကပြတ်ဂျင်းနက်ကလား အဲ့တော့လောဘတရားရှိသူသည်ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးပူလောင်သလားအေးချမ်းသလားချမ်းသာပါဘူးဒါကြောင့်ဆရာနာကိုတော့မြတ်ကြီးကသာလရေတဲ့လောဘရှိတဲ့ပုဂ္ဂိုလ်ဟာကွာတဲ့သူများအသက်လည်းတတ်လိုက်မယ်ကွာဘာလဲတဲ့သူဥစ္စာလည်းခိုးလိုက်မတော်မတရားတဲ့အလုပ်တွေလည်းလုပ်လိုက်ဘာရှိနေလို့ဒါဖြင့်မေတ္တာနာမှာလောဘဟာရှိရင်ကောင်းမလားမရှိရင်ကောင်းမလားတဲ့ เออตาละอภิโชคไคหอบพี่เนาะมิกขาระตะเทยะมีหอบพี่เนาะมีเนี่ยตุตะเกจิงกะเลเนี่ยวกูฮ้อနေတာအရှင်အနန္ဒာရှင်နကလာသူများပြောတိုင်းလဲမယုံနဲ့ကိုယုံကြည်ရတဲ့လူကပြောတာပဲဆိုပြီးတော့လဲမယုံနဲ့ကိုလုံးတဲ့လူကသူတော်ကောင်းချီးမွမ်းတဲ့အလုပ်ဟုတ်ကလားသူတော်ကောင်းအကဲ့ရဲ့မှာလွတ်ရနာစီစစ်အောင်နဲ့ဟုတ်ပြီနော် အဲ့ဒီအလုပ်လုပ်တဲ့အတွက်ဟောဒီလောဘမင်းအလုပ်မှာပါနေရင်အဲ့ဒီအလုပ်မျိုးမြန်မြန်ရှောင်ကျေနပ်ကလားသဘောကပေါက်သလားပေါက်ပါပါဘုရားကဲဒါဖြင့်တူတူလေးဆက်ပြောလိုက်သူတော်ကောင်းတို့တဏ္ဍာမှာဒေါသရှိမရှိရှိပါပါဘုရားဒေါသရှိတဲ့လူကပူလောင်မလားအေးချမ်းလားပူလောင်ပါဘုရားဒေချာလို့ဒေချာလို့ဒေါသရှိသူကပူလောင်မလားအေးချမ်းမလားပူလောင်ပါဘုရားအခုခင်ဗျားတို့ဖြေသွားတာတွေအမှန်နေပဲ ดอล่าရှိတယ်သူကဆေးရမလားချမ်းသာမလားချမ်းသာပါဗျာတကယ်ဆိုရင်ဗမာပြည်ကတရားတော်ဟောเสียမလို့မှန်ပါเนาะဟုတ်ဆိုအကုန်သိပြီးသားတွေဒါပေမဲ့ဗဇက်ကတော့ဖျားဖျားလက်ကသခိုးလက်နဲ့သဝက်လက်ဖြစ်ဂျင်းနဲ့သလားဖျားဒါဖြင့်ခင်ဗျားတို့ ဖျားဖျားတနေယုံနဲ့သာသနာထုံးကားပြီလားမှန်ပါဗျာရွှေစည်ကြီးတွေဟိတ်နေယုံနဲ့သာသနာထုံးကားပြီလားမှန်ပါဗျာအေးပဂတိရှိပါဗျာဖြစ်အောင်လုပ်ရမယ်ရမထားနဲ့ပဂတိရွှေတွေရမထားနဲ့ခင်ဗျားတို့ရွှေတွေမလို့ရထားဟမ်ဗာလဲပဂတိရွှေကိုယ်တိုင်မတ်ကြောက်တင်ခံနိုင်တဲ့လူတွေဖြစ်အောင်ဂျင်းနဲ့သလားဟဲ့အဲ့တော့ဒီနေ့နားထောင်ကောင်းအောင်ပြောနေကြလားလုပ်ဖို့ပြောနေကြလား ကောင်းပြီခင်ဗျားတို့တရားမနာမှာမောဟရှိမရှိရှိပါဘူးမောဟရှိတဲ့လူကချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးပူလောင်မလားအေးချမ်းမလားဆင်းရဲပါဘူးအဲ့တော့အဲ့လောဘဒေါသမောဟရှိတဲ့လူကသူများသက်တဲ့လုံလဲလုံတော့မှာသူ့လောဘကြောင့်သူ့ဒေါသကြောင့်သူများသက်သက်ဖို့လဲဝင်မလေးဘူးရှင်းတယ်နော်သူများစီစဉ်ဥစ္စာဖြည့်ဆည်းဖို့လဲဝင်မလေးဘူးသူများသားမယားစော်ကားဖို့လဲဝင်မလေးဘူးမှုသားပြောဖို့လဲဝင်မလေးဘူးတိမ်တည်
တာ
Pang bo temo jara, di luri ne asem jau lai tau ne, oh, lo ba jau tau. Pane tau? Di si bo ayi dua ne. Di lo ma ne, ayat ta ma ne, pang ma, di si bo ayi ame sui. Ma pang mu gua, nga ka lai. Siena? Ayat ta ma tu, tu lo kong la tu yu ma la. Tu yu ma la. Tu yu ma la, ayat ta ma tu lo kong la tu yu ma la. Tu yu ma la, biola, tena inga lo, ye sai de yu ye. ไม่มาหนองบลิ้งไก่หม่อนี่ရှင်းล่ะရှင်းပါပြီအဲ့တော့အမြန်ပြင်မရပါပါဗျာဘာလို့ရမလဲပြင်ပါဗျာအဲ့တော့အချိန်မီအောင်ဒီနေ့ကစသာပြင်ပါဗျာဒါဖြင့်လောဘဒေါသမောဟဒီတရားသုံးပါးကပယ်ရမယ်တရားဒီတရားသုံးပါးကပယ်ရမယ်ကဲအချိန်ကပြင်နေလို့အာလောဘဆိုတဲ့တရားကိုခင်ဗျားတို့ကျုပ်တို့တန်တယ်မှာရှိမရှိ อาลวะเตียสิครับอาลวะဆိုတာကိုယ်ကကြီးအမဲယူခြင်းနေတာမဟုတ်ပါဘူးဗျာတပီတော့လူနဲ့လူတဲ့ခါလူပါတယ်တပီတော့ရှားတာလူဖို့ပါအမဲတချို့လူလာသေးတာဒါဒီနေ့အဆပြီးတောင်းပါပါတယ်အားလုံးပဲပြောလိုက်နော်ဥဒုမင်္ဂလာတို့လူဖို့တော့ဖြင့်မခိုးကြပါနဲ့ခင်ဗျာဟမ်သာသနာတော်ကြီးလူဖို့တော့ဖြင့်မလိန်ကြပါနဲ့ခင်ဗျာဟဲ့လူတဲ့ ပစ္စည်းဟာလိန်ပြီးခိုးပြီးလူတော်ပစ္စည်းသည်မတန်းစင်သောပစ္စည်းဖြစ်တဲ့အတွက်ကုသိုလ်မရပါဘူးခင်ဗျာဥဒုမင်္ဂလာလို့လဲအာဘသက်မှာလိမ့်မယ်တခိုးလက်ခံဖျက်လိမ့်ရှင်းသလားရှင်းပါပြီကျေးဇူးပြုရေးရကလို့ရေးသာသနာကိုချီးရင်တခိုးပစ္စည်းများမလူကြပါနဲ့တဘောပါလားပါပါဘုရားဒါပေါ်ဟိုးဦးစင်းနာခင်ကုညီရေးသွားတော့မဟုတ်ဘူးမှာတရားဟောတယ်တရားသူကြီးတယောက်လာလို့ တရားသူကြီးအမျိုးသမီးနားတော့အရှင်များတပည့်တော်လူကျင်လို့ပါအေးလူလာလူလို့ရပါတယ်ငါအတွက်လာနာခဲ့အတွက်လာမေးလိုက်နာခဲ့အတွက်တဲ့အော်အေးဟုတ်အဲ့ဒါတပည့်တော်တရားသူကြီးများကဟိုးအဲ့ဒါဆိုခဏနေဦးဘုရားမဟုတ်ဟိုးအားမှာဒုက္ခရောက်နေတဲ့ဟာတွေခင်ဗျားမတန့်စင်တာတွေနဲ့ဒုက္ခပေါ်ရောက်ကုန်လိမ့်မယ်ဆိုတော့မှဘာလျှောက်ရှာတယ်လဲဆိုတရားသူကြီးမှာ ရှင်ဘုရားတရားတွေတပည့်တော်များစွာနာဘူးပါတယ်ရှင်ဘုရားတရားလို့မပြောနဲ့ွယ်လို့ဒါတို့မူပိုင်မဟုတ်ဘူးဘုသူတရားတွေဘုရားတရားတွေပါအဲ့တော့ဘုရားရှင်ရဲ့တရားတော်တွေအဆုံးအမတွေနာဘူးထားပါတယ်ဘုရားတဲ့တပည့်တော်လိုက်နာကျင့်သုံးမှုလည်းရှိပါတယ်ဒါဟာတပည့်တော်အမေကတပည့်တော်ဘေးတဲ့မုံဘိုးလေးတွေစုထားတာပါအမတန်တန့်ရှင်းပါတယ်ရှင်ဘုရားဒါလေးအလူခံပါဆိုတော့အော်အေးဒါဆိုလူလူရှင်းလားရှင်းပါတဘောပါလား ခိုးပြီးမှတော့လာမလူနဲ့လိန်ပြီးမှတော့လာမလူနဲ့အပေါ်ပဲအပေါ်ပဲလို့ပြောတယ်ဗျာကြိုက်တဲ့လူစောရကလာတက်လိုက်ရှင်းလားရှင်းပါဘူးတဘောပေါက်သလားပေါက်ပါဘူးအဲ့တော့ဘာပဲဖြစ်ဖြစ်တန့်စင်တဲ့အလုပ်ကိုလုပ်နိုင်မှအကျိုးရှိမှာဆိုတော့အလောဘဆိုတဲ့လူကျင်တန့်စင်စိတ်ကလေးတွေရောမရှိဘူးလားရှိပါတယ်ဟမ်မရောမှာမရောမှာ အလောဘဆွတ်လို့လူတိုင်းကြီးကချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးပူလောင်သလားအေးမြသလားအေးမြပါဘူးအေးအဲ့ဒါအဲ့ဒါအဲ့တော့အဲ့ဒီတရားကြီးရှောင်ရမှာလားဆောင်ရမှာလားအလောဘဆွတ်လို့နိုင်သူကသူများအသက်ကိုတတ်မလားတတ်ပါဘူးသူ့ဥစ္စာကိုခိုးမလားခိုးပါဘူးသူများသားမယားကိုစော်ကားမလားမှုသားပြောအောင်မလားပြောပါဘူးသိသေးတာအောင်မလားဆွတ်လို့နိုင်နေရှင်းသလားရှင်းပါဘူးစီးတဲ့ဥစ္စာမရရှင်နေမလို့ရဲသမားတွေတော့မပေါင်း
Ini tu pun muka ye tau so di kau luyong mana? Siapa? Luyong mana? Bangpo. Luyong mana cingu? Atu biu bi. Luyong mana abe ni tu ha? Luyong mana teh yang mana? Cina deh no? Tapi lupa kai, lupa dah boh melu gula. Lupa jono boh melu gula. Lupa sura asinya silo lulu kor. Ada lupa ni, akang su yu daya. Acau jo. เยอะได้อ่ะมามาเสียอะไรแกเฉยอ่ะพี่นี่อารอดาก็ไม่ใช่หูล่ะใช่แต่คันนี้มิตรตาเลยบาเลยโพตุเมียจ้ามาบาสิฉันตาบาสิลงเนี่ยใส่ดิไม่ใช่หูล่ะแกอาโมหะสุดแล้ววิสัญญาณนี่ก็ไม่ใช่จ้ะหูล่ะไม่ใช่จ้ะเองไอ้อารอดาอารอดาที่ปูลองเนี่ยเตียล่ะอีจันเนี่ยเตียล่ะถ้าเป็นช่างอ่ะมาล่ะช่างอ่ะมาแกเออช่างเด่นน่ะกูช่างช่างเด่นน่ะกูช่างพี่รอบกติ
水漂了路家接那个啦把别的把个你水漂了过马水要心里不马来不啊呜白马来不啊呜过个面路啊提马看水不看后路水后边把个第一路水里边把个他哭啊水也他哭不行诶也他妈啊水也他妈木达表的路啊水啊你请不会在路上高了对高了啦不会在路上不会在说的累难为不会在路你等别人说的累你等别人俺那得得无论多呀行了他把我抱过来他骗你他的那西周嘛包包撒在那家嘛就在家嘛今天他的那哈不都得嘛大王西的今天他的那不都得嘛大王西的那包那超牙呀牙在那那带带不怕没把的大王记着牙都来拆我来先干给比比都来拆要嘛贵人都拆念的路不知道哎呀闹闹闹大妈不来大王记啊现在不怕没把的不怕来记住三年啊大的那我的那个啥听听少小辈家嘛北京的家务给吧少的那家务少的阿罗达阿罗巴阿罗达阿摩哈说的孤独世界喵喵没必要没给人家阿头家没所以你不忘路皮阿就那么哎你知道吗不可地现在来哎呦学费那位学姐皮当的表你阿妈了过来不可地学费阿罗阿妈了那样不要老黑那么样拉的哦哟哟叫哟哟哟么看的那个劲你的阿罗也够哈地你阿妈学长傲要了学长骗你家的这类人的人嘟嘟多骗你我都不给你供你别死的。现在没没等我没死呀哎呀嘛我都没你阿布所以陪阿老了学长没你阿了别骂的。哎呦大的那都来都来陪你小家嘛多啊。现在没你变的路八万也都看。现在哎呦果然把路讲不给你学接那个啦。大便陪他都看哪几下灭了他们灭了灭了灭了看哪几段呢没得压的片面下去叫我们了陪他都没得压的片扣下破下勒下他的围的呢哎看哪几没忘了啥没拿忘了啥没得忘了啥没压外面面都是出下那些不能不那来他们追的我没弄那边听着了他们追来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 追就没就那样了但是你看那段的都阿姑都探露下脚你看那姑摆的那么摆不了对看那妈也把这啥地的娘啊地的娘啊脑看那么拉的啊这啥不能切开哎一个的这啥理解的原来该嘛大理但是呀我对那六根那嘛撇的对妈咪没有妈妈杀到这里把小的最老了来给他比较你那个下月把个力需要把先面皮袄打的那给袄阿头家族都带中间的那家族